少年寺。အသားဟင်းညစာကိုအပီပြင်ကြိတ်ထားသောတက်စုမူဘိုလေးတော်ဝင်တော်၏ဘိုက်ထဲတွင်ရစ်နေလေပြီ။ထို့သောရစ်ရ၌လက်ရရစ်ချင်းထက်လက်ဝဲရစ်ချင်းကပို၍ဆိုးတက်သည်ဟုလူကြီးသူမများပြောတတ်ကြသဖြင့်ဘိုလေးမှာသူ၏ဘိုက်ကိုလက်ရရစ်နေသည်လားလဝဲရစ်နေသည်လားဟု၍စူးစမ်းကြည့်နေမိသည်ညီတို့ပင်ရစ်ရစ်နောက်ဆုံးတွင်ညှစ်ထုတ်လိုက်မှအနောက်ပိုင်းတိုင်းပြဒနာပြေလည်မည်ဖြစ်လျာဘိုလေးလည်းလက်နေတမီတလက်ကိုင်းလျက်အိမ်သာရှိရာသို့ခတ်တုတ်တုတ်ထွက်လာခဲ့မိသည်အိမ်သာမှာတောင်ကမ်းမစွန်းနာတွင်ဆောက်လုပ်ထားသောကြောင့်လေကလေးတဖြူးဖြူးနှင့်ဖြစ်လေသည်ကောင်းကင်မှာလမသာတော်လေကျဲရောင်များကြောင့်ဘဝန်းကျင်ကိုခရီးရီးမြင်နေရသည်လေတိုးသံနှင့်ညှိငတ်တချို့ဤအော်မြည်သမအပအချာမြည်သည့်အသံမြမကြားရသောညာချမ်းလေးတစ်ခုမိမိပြဿနာနှင့်မိမိဖြစ်သောကြောင့်ဘိုးလေးသည်ပဝန်းကျင်၏တာယာမှုများကိုခံစားမနေအားသေးပဲအိမ်သာထဲသို့သာအမြန်ဝင်၍ထိုင်နေလိုက်၏ဖုန်းကိုထုတ်ကြည့်လိုက်ရာလိုင်းမိနေသောကြောင့်ချိန်ရှိကိုက်လုံးလာဆိုင်သည့်အနေဖြင့်ကလစ်ရန်သတင်း application ထဲသို့ဝင်လိုက်လေသည်ဘိုးလေးတော်ဝင်လိုင်းမမိတမိနဲ့ခက်ခက်ခဲခဲကဘာပတ်နေတော့အိမ်သာပတ်ပတ်လေမှကုတ်ချစ်တန်တချို့ကိုကြားလိုက်ရသည်တပြိုင်နက်တည်းမှာပင်ကြမ်းကြမ်းမှတိုးဝင်လာသောညလီအင်းနှင့်အတူအပုတ်နှံတစ်ခုကလည်းလှိုက်ကနေပါလာလေသည်ဘူးဘိုလေးတော်ဝင်ကလည်းအနံ့ကိုအနံ့နဲ့ပြန်ပြီးခြေဖြတ်လိုက်လေသည်ဘိုလေးမှာမက်စ်အမြဲတက်ထားသောကြောင့်ရောယုံတန်ယုံအနံ့နေကိုခံနိုင်ရရှိပြီးသားဖြစ်၏ဘိုလေးတို့အတွက်ဒါမျိုးဖြစ်စဉ်မှာရိုးနေပြီဖြစ်သောကြောင့်ချိန်ဆွဲမနေတော့ပဲမိမိကိစ္စကိုသာအမြန်ရှင်းပြီးအိမ်သာထဲမှထွက်လာခဲ့လိုက်သည်စိန်ပြက်လိုက်တာဟုရေရွတ်လျက်ဘိုလေးတော်ဝင်စခန်းသို့ပြန်လာခဲ့လိုက်သည်အနောက်မှတစ်ချက်ချက်နှင့်ကပ်ပါလာသောခြေသံသည်၎င်းကျိုးလာမန်နေသောခဲလုံးသေးသေးလေးများသည်၎င်းဘိုလေးကိုတုံလှုပ်စေခြင်းကမစွမ်းနိုင်ကြီးထိုစင်မှာပင်နည်းနည်းကျွေးအကြကြနင်းနေကြွေးဟူသောအတန်တန်ဘိုလေးနောက်မှထွက်ပေါ်လာသည်ထားခဲ့ပြီသွားစားလေကွာဘိုလေးကနောက်လည်းမကြည့်ပဲပြန်ပြောလိုက်အကြကြကုန်သွားပြီမဝသေးလို့ထိုတန်ပြန်ပြောလိုက်သည်ဟင်မြန်လိုက်တာအဲ့တော့ငါလည်းမတက်နိုင်ဘူးလေနောက်ထပ်ရဲဖို့တယောက်ယောက်လောင်ဆောက်လိုက်ပေါ့အကြကြကြာအောင်မလားမဆောက်နိုင်တော့ဟိတ်တန်ရတန်ရနေစမ်းတနာလို့ခွင့်ပြုထားတာကန်တမလာနဲ့အသင်ရှင်ကရလိုရညာစောဒကတက်နေသောကြောင့်ဘိုလေးကခန့်မှန်းမှောက်ပြန်ပြောလိုက်ရသည်စခန်းသားတို့လည်းရောက်လာလိမ့်ပြီဂျင်နာတနာတက်သောဘိုလေးကစခန်းထဲသို့မဝင်ခင်နောက်သို့တစ်ချက်လှည့်ကြည့်လိုက်ရအနီရောင်ဆောင်ကြီးတစ်ထည်ခြုံထားသောမဲမဲလုံလုံအရိပ်တစ်ခုကိုလေထဲမှလွင့်နေသည်ကိုတွေ့လိုက်ရသည်ရုပ်ရည်ကြည့်လိုက်ရင်ခပ်ဖိုင်ဖိုင်ဦးစင်းတစ်ပါးဟုထင်မှတ်မှားနိုင်သည်ဘိုလေးတို့ဒီစကန်းစားဆောက်ကလေးကဒင်းရရှိနေခြင်းဖြစ်ဒေါ်ရဲတောင်ထဲ၌ဒါမျိုးကအဆမ်းမဟုတ်ကြံချိန်များတွင်မိတို့များမနှောက်ယှက်တတ်တော့လေညာဘက်ညာဘက်ရဲဘော်တွေအိမ်နာတတ်ချိန်ဆိုရင်တော့အတန်ပေးခြင်းဂဲနေပေါက်ခြင်းအပုတ်နဲ့ပေးခြင်းတခါတရံအခုလိုမျိုးစောင်းအနီခြုံပြီးမဲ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 နဲ့ကိုထင်ပြတ်တတ်ခြင်းများပြုလုပ်လေရှိသည်ဘုရားစာရွတ်တော်လဲမပြောက်အမြအတန်ပေးဝေတော်လဲသာဓုမခေါ်ပဲရှိလျာဘိုလေးတို့မှာညာဘက်အိမ်သာတက်ရမည်ကိုပင်ယင်ထိတ်နေကြရသည်ထို့ကြောင့်ရဲဘော်များမှအိမ်သာကိုနေခင်းမ၌ကြူတက်ထားကြရသည်ဒင်းကနေဘက်ဆိုရင်ဘာအတန်းမှမပေးပဲငြိမ်နေတက်ပြီးညာဘက်ရောက်မှသာမဲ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 နဲ့စောင်းနီးချုံပြီးထွက်ထွက်လာတက်၏ရဲဘော်တယောက်တည်းအိမ်သာလာတက်ရင်အခုဘိုလ်လေးကြုံတကဲ့သို့ပင်ကိုထင်ပြပြီးတောင်းတက်လေသည်ရဲဘော်သုံးလေးယောက်လောက်တပြိုင်တည်းအတူတူလာတော့မှဒင်းအတွက်အနေတော်လောက်ဖြစ်သည်ယခုလေဘိုးတို့ဖြစ်မိမှဘိုးလေးတော်ဝင်သိပါသည်ဒါပေသည့်ကိစ္စထိဝါသူရောက်နေသည်ဖြင့်အဖို့ရဲဘော်ကိုမခေါ်မိပဲတယောက်ထဲအမြင်လာခဲ့လိုက်ခြင်းဖြစ်သည်ဒင်းသည့်အတိုင်းပဲစိတ်မဆက်နှမ်းပတ်တကယ်သို့ဒင်းအတွက်မဆုတ်မဖို့ဖြစ်သွားသောကြောင့်အတန်ပေးပြီးကုထင်ပြလာခြင်းဖြစ်လေသည်တခါတော့ဆိုရင်လေဘိုးလေးတို့တက်မှရဲဘော်များဘာကြောင့်မှမသိပဲသုံးရက်လောက်ဝမ်းချုပ်ခဲ့ကြဘူးသည်ထိုညတွေတုန်းကဆိုရင်တညလုံးဒီပါအိမ်သာတကားတွေကိုဖွင့်ကြည့်လိုက်ဒေါသတကြီးဖြစ်ပြန်ဆောက်ပိတ်လိုက်နေလုံနေတဲ့များကို
ရဲဘော်များအားလုံးကြားခဲ့ကြလေသည်တစ်ချက်တစ်ချက်အတကြအတကြဆိုတဲ့အသံနဲ့ကြီးဖြစ်ဝမ်းနေပတ်လက်ညှဉ်းညူနေတဲ့များကိုပါကြားခဲ့ရလေသည်တနာတတ်သောရဲဘော်တို့ကအိမ်သားမှသွားထိုင်ပေးကြပါသော်လည်းဓာတ်ချုပ်နေကြသည်ဖြစ်လျာမိတို့များအားထုတ်ခြင်းကမတက်နိုင်ပဲဖြစ်နေကြသည်ရဲဘော်များအိမ်သားထဲမှတယောက်ထွက်လာလိုက်ခေါင်းလေးခါပြလိုက်နောက်တယောက်ထွက်လာလိုက်ခေါင်းလေးခါပြလိုက်နေဖြစ်လျာဆောင်ကြီးကြီးမှာလေထဲတွင်စောက်တီးရမရပဲဖြက်ဖြက်လူးနေလေတော့ဤသို့နေပင်တက်စုမှုဘိုးလေးတော်ဝင်မှာရှင်လဲလျှောက်တာပြားလဲဆွဲတာဖြစ်စီရန်အတွက်ထောက်ဖို့တက်နေဆက်သွဲပြီးဖက်ဒရယ်ဝမ်းနှုတ်ဆေးများအလျံပဲထည့်ပေးပါရန်အမြင်မှလိုက်ရသည်ဝမ်းနှုတ်ဆေးရောက်လာသည့်နေ့ကဆိုရင်ရဲဘော်များအားလုံး EBC မိလာတကယ်သူပင်ဟေးကနေဝိုင်းအော်ကြရာတတော်လုံးပဲ့တင်ထက်သွားလေသည်ဒိုနီယာဘိုးလေးအမိတ်ဖြစ်ရဲဘော်အားလုံးညစာစားပြီးသည်နှင့်ဝမ်းနှုတ်ဆေးတောက်ကြရသည်ငါတို့သည်ဒီသူကတိုက်ကြွေးသောဝမ်းနှုတ်ဆေးကိုတောက်သုံးပြီးပြည်သူတစ္ဆာကိုစောင့်သည့်ယူသေးပါမည်ဝမ်းနှုတ်ဆေးမှာတကယ်စွမ်းပါသည်ထို့အပြင်ပြည်သူမြစ်တာပါထပ်ဆောင်ပေါင်းထည့်ထားသည်ဖြစ်လျာထို့ညာဘိုးလေးတော်ဝင်ပါဝင်ရဲဘော်အားလုံးဓာတ်ပွင့်ကုန်ကြလေသတည်းအေးကြည်ပြီးညီနောင်အပေါင်းတို့ဘိုးလေးတော်ဝင်ကရှိရတိုင်ပေးလိုက်သည်သွေးစီကညီစီညီကြစို့ရဲဘော်များတက်ကြွစွာနောက်ကလိုက်ဆူကြသည်ထို့နောက်၅ယောက်တတွဲတန်းစီလျက်အိမ်သာရှိရသူဘဲညာနင်းပြီးခြီတက်သွားကြလေသည်ထို့ညာကလာလဲသားနေသလိုလေနုအေးလေးရလဲတဖြူဖြူတိုက်ခတ်လျက်ရှိ၏ဆောင်းနီလွှမ်းထားတဲ့မဲမဲလုံးလုံးကြီးမှလည်းမကြခင်ဘူဖေးပွဲတော်တည်ရတော်မူဖြစ်သောကြောင့်ကြာကြာအကြာဟုအသံပြုကရွှင်မြူးနေလီတော့တည်ဟုတ်ကဲ့ကျွန်တော်ຫນွေလင်းဟန်ပါ